လုပ်နေလေ။အော်ကျွန်တော်က ID ပညာရှင်တယောက်ပါ။ OK ID company မှာလုပ်လို့နေပါတယ်။ဒီလောက်ကို9ပေးရပါတယ်။အတူတာသဘောတူမယ်ဆိုလို့ရှိရင်ကျွန်တော်ချက်ချင်းလက်ထပ်ချင်ပါတယ်။ဒီမှာမောင်ကြီး။မင်းနေရာမှားနေတယ်။ဒါစေးရုံကွာ။မောင်ကဖူးစာရှင်ရှာပေးနေတယ်။ညာနံမောင်အေဂျင်စီမဟုတ်ဘူးကွာဒီကားကကျွန်တော်ပွဲခံပဲပြီးတော့ခေါင်းဆောင်အနေနဲ့ထပ်ပြီးရိုက်ခွင့်ရတဲ့ကားပေါ့နော်ဆိုတော့အကောင်းဆုံးဖြောင်းတော့စူးစမ်းထားတယ်ဥစားမရလည်းသူပွဲခံမယ်တော့ယာကျော်ပုံစံနဲ့မတူဘဲနဲ့ဒီမှာရှူရိုးလေးပေါ့နော်ဖိုးချူလာမယ်ဇေယိုက်ပေါ်အောင်သူစူးစမ်းပြီးတော့ကျွန်တော်ခရိုက်တာချိန်မိထားတယ်ကျွန်တော်ကိုယ်တိုင်လည်းအများကြီးစူးစမ်းထားတယ်ဆိုတော့ဒီကားလေးမှာတော့958နဲ့ဒီထောက်မှာကြာမှာဗျာများတဲ့ခြားတိတ်တယောက်ပေါ့အေးညာစူးစမ်းပြီးတိကျဆောင်တာပါတယ်ကော်ကူရောဘာမဖြစ်ဘူးတော့ရောမှပြုတ်ဆိုမယ်ဒီကားအတွက်တော့ဖြစ်တယ်ဘာလို့လဲဆိုတော့လေဟာသာကားစစ်စစ်ကြီးလားဆိုတော့လေမဟုတ်ဘူးဒရမာကြီးလားဆိုတော့လေမဟုတ်ဘူးကျွန်တော်ရက်သားတွေပေါ့နော်အများကြီးဥစ္စာမီအနေနဲ့အများကြီးထည့်ထားရတဲ့အတွက်ကျွန်တော်ကိုယ်တိုင်ခုနကကြည့်တဲ့အခါမှာကားအခုမှပထမဦးဆုံးချင်းပြန်ကြည့်တော့ကျင်းတ်မိရပေါ့နော်ဒါပေမဲ့ကျွန်တော်တေးဥဆောင်တာတော့ကျွန်တော်အများကြီးကြိုးစားအောင်မယ်လို့ကျွန်တော်တချို့လိုအပ်တိုင်းအများကြီးတော့သတိပြုမိပါတယ်အဖွားနဲ့ငငယ်တော့ဆိုအဖွားကြီးမှပဲနေတာအဲကျွန်တော်အမေဘက်ကအဖွားပေါ့နော်အမေဘက်ကအဖွားရင်တော်တော်လေတယ်နေတယ်နောက်ဒီအဖေဘက်ကအဖွားရင်ကတော့ငငယ်လေးတဲ့နေတဲ့အောင်နော်အဖွားရင်နဲ့ကတော့ငွေတုံးတော့ဟိုအဖွားနာကတ်တာပေါ့နော်ကျွန်တော်တို့ကြီးတော့အဖွားနာမကတ်တာတော့မဟုတ်အလုပ်တွေရှုပ်လာတော့အဖွားနဲ့တိတ်မတွေ့ပြေဘူးခုနောက်ပိုင်းဆိုတိတ်မတွေ့ပြေဘူးအခုတော့ပြောနေတော့ဒီကားကြီးနဲ့အဖွားကိုသတိရတယ်ဟုတ်တယ်အဲကျွန်တော်တခုပေါ့နော်ခုနကျွန်တော်ကြည်ရင်းနေတော့မှကျွန်တော်အတွေးတခုဝင်တယ်ဟိုဝင်နေဆိုတာလေအဖေပေးနာအဖေနဲ့မရှိအောင်ရှိတော့ကျွန်တော်ဘလို့မြင်လဲဆိုတော့လေကျွန်တော်ဆိုဟိုအလုပ်လုပ်ရတော့ဗျဒါတော့ကျွန်တော်အလုပ်ရှုပ်တဲ့လူမဟုတ်ဘူးမနေ့6နိုင်လောက်ထားပေ9နိုင်10နိုင်9နိုင်လောက်အလုပ်ကိုသွား6နိုင်9နိုင်လောက်မှပြန်တော့အင်ဂျင်မရအောင်မှဂျင်းတွေပါဆိုတော့အပြင်မှာတငငင်းနဲ့ဝေးလာဝလာလို့10နိုင်17နိုင်လောက်မှပြန်နောက်နေ့အလုပ်သွားဖို့အတွက်ပြင်ဆင်ပြီးအိတ်ဆိုတော့တင်းတင်းနေကျွန်တော်အမေအဖေနဲ့တွေ့ရချင်းရန်နေဆိုတော့ကျွန်တော်ဘာသွားတွေ့လဲဆိုတော့လေအော်လို့ဟိုငါပတ်စံရှာနေတာတကူတည်းနဲ့မဟုတ်ဘူးကောနော်ဒီကိုမိဘတွေတော့ကိုအချိန်တော့ပေးတင်တယ်ကျွန်တော်ခီးတွေပါထုတ်ဖို့ကျွန်တော်စဉ်းစားရပါတက်မှတ်ချက်လေးတခုတော့ရှိရမယ်ပေါ့နော်ရုံးကန်စူးစမ်းနေရရုံးကန်စူးစမ်းပဲဒါပေမဲ့တစ်နှစ်တစ်နှစ်ကအချိန်ကုန်တာအရင်မြန်တယ်ကိုကငယ်ဆိုတာမသိတာလူကြီးတွေကကြတော့အိမ်မှာထိုင်နေတော့လေကျွန်တော်အဲ့ဒီအားလေးတခုသွားတွေးမိတယ်ဆိုတော့လာကြည့်ရပေးသက်တဲ့အနေနဲ့ကလေလေကိုရဲ့အုတ်ထင်းသူပဲဖြစ်ဒီအဖွားပဲဖြစ်အဖေမေပဲဖြစ်ပေါ့နော်အချိန်များများပေးပြီးစိတ်ရှည်ဖို့လိုတယ်လို့ကျွန်တော်ထင်အဓိကကတော့လေဟိုလူကြီးတွေကိုစိတ်ချဖို့လိုတယ်လို့ကျွန်တော်ထင်တယ်လူကြီးတွေကဘယ်လိုလဲတော့ကျွန်တော်တို့ဟိုမမျှော်လင့်ပါနဲ့လို့ဘာလို့လဲဆိုတော့အမေမိဘဖြစ်တဲ့အတွက်သူတို့ကကိုယ်ကိုအကောင်းဆုံးဖြစ်ချင်တယ်ဟိုအမြဲတမ်းဆိုင်ရင်နာနာဖို့နေမှာပဲအဲ့တော့ကိုကသာဟိုကိုမိဘတွေအပေါ်ကိုမိသားစုအပေါ်မှာစိတ်ချဖို့လိုတယ်နောက်ပြီးတော့တီးခံပြီးတော့တကယ်အချိန်ပေးဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့ပေးသက်တဲ့အနေနဲ့အဲ့လိုမျိုးဟိုလုပ်ရင်ကောင်းမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဒီတာဘိုက်ကောင်ရွှေရှင်ဇာကအဲ၈ရက်နေ့6လပိုင်းမှာယုံတင်မှာပါအဲ့တော့လာရောက်ကြည့်ရှုအားပေးပြီးတော့ဝေဖန်ပေးပါအောင်လို့ကျွန်တော်ဖိတ်ခေါ်လိုပါတယ်ခင်ဗျာအဲ့လောလောဆယ်တော့ကျွန်တော်အဲ့နိုင်ငံကြီးသားကားရိုက်ဖို့အတွက်ပြင်ဆင်နေပါတယ်6လပိုင်းနောက်ဆုံးပတ်ထည့်ရိုက်မှာပါပြင်ဆင်ရမယ်သူဇက်ကောင်စီရိုက်ကလေကျွန်တော်တို့လုံနေကြဇက်ကောင်စီရိုက်မဟုတ်လေနော်ဟိုကျွန်တော်ရေလို့ရမယ်ပြောတယ်ဆိုတော့အဲ့ဒီမှာကျွန်တော်အလေးပြုတာအစားပေါ့နော်လမ်းလျှောက်တာသူကနေပုံထိုင်ပုံနဲ့အကုန်လုံးလေ့လာနေပါတယ်စူးစမ်းပြီးလေ့ကျင့်နေပါတယ်အဲကျွန်တော်ကကျွန်တော်အဲ့လိုပြင်ဆင်ပြီးတော့ကြိတ်ပြီးတော့လုပ်ထားလေရှိတယ်အဲ့တော့အဲ့ဒါအမှမခံဘူးဆိုတာတည်းလေဟိုသရံလုံးသရုပ်တူမှာအဆင်ပြေမဲ့ကာရက်တာဆိုတော့လေအရင်အရေးကြီးတယ်ဟုတ်ကဲ့ကျွန်တော်အားပေးပေးသည့်တအားလုံးအရင်မကျေးဇူးတင်ပါတယ်ကျွန်တော်အခုလိုမျိုးကားရိုက်ခွင့်ရတာအားပေးနေလို့ပါဆိုတော့ကျွန်တော်အများကြီးထပ်ပြီးစူးစမ်းပါအောင်မယ်အမားရည်နေအောင်အားလုံးကျေးဇူးတင်ပါတယ်